Mandalay. I've lived here since I was born, with many friendly people and very attractive places. I'm grateful to be living in this city, wherever I go, whatever I am. I always miss this city. That's why this is a cinematic video of my city, Mandalay. ဘရိုရဲ့ရင်းထဲကခံစားချက်လေးပြောပါဦးကျွန်တော်ရင်းထဲကခံစားချက်ကပုတ်ပါနေပုတ်ပါပါနေတက်လိုက်ပြပြရှင်းရှင်းတော့ပြပပါမင်းတို့ကောင်းနေရတယ်အမှန်တမ်းအေးပြပြပြတော်တော်လေးမောနေခုနကဒီကောင်ကတော့မာတော့မာရှိရဲ့ဆောင်းနေလေးကွာဆောင်းနေတည်တည်လေးအဲ့မှာကျွန်တော်သွားပြီးတော့အောက်ဆင်းပေါ်တက်လောက်တာတော်တော်ဖြုတ်နေ